ကျွန်တော်တို့ရဲ့ရှာနေကိုကျေးချူအပ်နေကြတဲ့ပရိသတ်များအားလုံးပဲ။ဒီကနေ့ဦးစင်ထူးထူးခြားခြားလေးပြောချင်တာကတော့ဦးစင်တို့ဒီဘန်းဘန်းလေးတန်းပြူးလွန်ခရိုင်ဘက်မှာပြူးလွန်ကိုအကဲလာဆန်းနဲ့အကဲလာဆန်းနဲ့ပြူးလွန်မျိုးကြီးကိုအကဲလာဆန်းနဲ့ PDF ဗရက်ဒီနဲ့အကျန်းဖက်အုပ်စုတွေအကြောင်းလေးပြောချင်တာပါဗျာနော်။ဒီ21ရက်မှာဆိုလို့ရှိရင်ဦးစင်တို့ဒီဦးစင်တို့အရင်ရက်တွေမှာလည်းဦးစင်ကအထောက်အထားခိုင်ခိုင်လုံလုံနဲ့ဗရက်ဒီအကျန်းဖက်တွေရှိတဲ့နေရာကိုလည်းခိုင်ခိုင်လုံလုံနဲ့တော့ဖန်းနေကြွယ်ကြီးနေကြိုက်ဖြစ်ချင်လဲဖြစ်မှာပေါ့နော်ဦးစင်ပြောတယ်လို့အခြားအခြားဌာနဆိုင်ရာတွေကလည်းအထက်ကိုတင်ပြပြီးမှခိုင်ခိုင်လုံးနဲ့တင်ပြတဲ့အခါမှာဒီဗရက်တွေရှိနိုင်တဲ့နေရာတွေကိုတင်ပြရတဲ့ကြောင့်ဒါဦးစင်တို့ဒါမန်းပြည်သူစစ်အဖွဲ့များနဲ့မန်းပြည်သူစစ်တွေစစ်မှုထမ်းဥပဒေမပေါ်ပေါက်ခင်ကတည်းကမန္တလေးမှာရှိတဲ့လူငယ်အများစုဈာရှိတဲ့လူငယ်လေးတွေအားလုံးပေါ့နော်သူတို့တွေကအတိုင်းမင်းဆိုးတယ်မိုက်တယ်ဒါနဲ့သူတို့တွေကယုံမာတဲ့ဆင်းနဲ့မပါဘူးတိုင်းပြည်ကိုတစ္ဆာဖောက်တဲ့အထဲမှာလူတို့လေးတွေကမပါဘူးအဲ့လိုလူငယ်လေးတွေကိုတော်တဲ့ကိုရောက်မသွားအောင်ဗဒတ်တွေဖြစ်မသွားအောင် NUG ရဲ့လူယုံမာနိုင်ငံရေးသမားတွေကမှိုက်မမိအောင်အချိန်မီအတိုးအတွင်းမှာလူငယ်လေးတွေကိုတိုင်းပြည်ကိုချစ်တက်အောင်လမ်းမပေါ်ပေါ်တင်ပေးနိုင်ခဲ့တဲ့စီယုံနိုင်ခဲ့တဲ့เนาะစစ်မှုထမ်းဥပဒေမပေါ်ပေါက်ခင်ကတည်းကဒီဟာရဲ့ဇက်လိုက်ကြီးကတော့ 1-to-1 လို့ပဲပြောရမှာပါเนาะအဲ့မှာတို့လူငယ်မျိုးမျိုးစွာကိုသူအဲ့ကတည်းကသူ900လောက်ကိုသူလုတ်ပြီးမှဒီမတရားတွေဘက်မှာဒီ UCP စစ်စစ်တွေလက်လက်လက်ဆိုင်မှာဒီလုတ်ခဲ့တာပေါ့ဗျာနော်ဆောဗရက်တွေကိုနှိမ်နှင်းခဲ့တယ်အခုခါစစ်မှုထမ်းဥပဒေပေါ်ပေါက်တဲ့အခါမှာလည်းတို့ကအင်အား900လောက်ရှိနေပြီအဲ့လို900လောက်ရှိနေတဲ့အခါအခုလည်းပြည်ဦးမတရားဘက်မှာနည်းနည်းငြိမ်သွားတဲ့အခါမှာပြည်ဦးလွင်ဘက်မှာအကဲတော့ဟိုနော်တွေးတူလာဆန်းတဲ့ PDF ဗရက်အကျန်းဖက်တွေကိုဒါဥစဉ်တော့ဒါတရားကုန်းပဲပြောရမှာဒီမှာနော်တို့တွေရတဲ့ဒီတက်မနမမြမတက်မတော်ကခေါ်လာခြေလျင်တက်တွေနဲ့ဒီပြည်သူစစ်တို့ဝန်လို့ဝန်လို့ပူပေါင်းပြီးမှဒါတို့တွေဒါ21ရက်နေ့မှာမနေ့9နာရီလောက်ကတည်းကနေဟိုဟာဗရက်တွေကိုဒါခြေမုံနေတယ်လို့ပဲပြက်ပြက်သားသားပြောရမှာပဲနော်ဗရက်တွေကခေါင်းတော်မထောင်နိုင်တဲ့အနေအထားတစ်ခုကိုရောက်ရှိနေပါရဲ့နော်အခုမှဗရက်တွေကဘာလဲဟာတက်မတော်ကလေကြီးနဲ့ဘယ်နဲ့ဖုံးချောင်းကြီးတွေကိုချပါတဲ့တက်မတော်ကရွာတွေကိုမိရှို့ပါတဲ့တက်မတော်ကရွာတွေကိုပြစ်ပါတဲ့ဒီလိုမျိုးဟောပေါ်နေတဲ့တရင်တွေလေခစ်တစ်တို့မစ္စီမာတို့ BBC တို့ RF တို့မှာကြားပါတယ်เนาะခစ်တစ်တို့ကရွာတွေကိုမီးရှို့နေပါတယ်ဖုံးကြီးเจ้าတွေကိုမီးရှို့နေပါတယ်အဲ့လို OB ဆိုလို့ရှိရင်ပြည်သူတွေကိုတတ်နေပါတယ်လို့ OB ဆိုလို့ OB နေပြီဆိုလို့ရှိရင်တမန်တော်ချင်းမြတ်နိုးသူတွေနဲ့အမှန်တရားကိုချင်းမြတ်နိုးတဲ့သူအမှန်တရားကိုမြန်နိုးအမှန်တရားကိုတန်ဖိုးထားတဲ့ပြည်သူများအနေနဲ့တေချာတာတခုကတော့ဗရက်တွေခွေးတွေဝက်တွေတင်းနေပြီလို့တာတွက်လိုက်ဗရက်ဒီအကြာရှုံးများနေပြီလို့ဒါသွက်လိုက်ပါလို့ပေါက်ကိုတော်ကနေဒီနေရာမှာပြောချင်ပါတယ်ဗျာနော်အခုလည်းအဲ့ဘက်မှာခေါင်းကိုမထောင်နိုင်တဲ့အနေအထားတစ်ခုရောက်ရှိနေပါတယ်ဗျာဒါလေးကိုလည်းဒါဦးစင်းကဗရက်ဒီအကျန်းဖက်တေလို့ဖုံးကြီးတစ်ပါးအနေနဲ့ဝန်တာအာရနဲ့ပြောနေတာမဟုတ်ပါဘူးလူဆိုတာကတော့သူတို့တွေပြည်ဦးလူမျိုးကြီးမှာဒါမြန်မာတို့ရဲ့ယူဝတ္ထကြခါကြီးရဲ့ကြီးမှာလှုပ်လိုက်တာဒီတက်မတော်သားတွေစစ်တပ်တွေ DSA ရောင်းနေမထိကြိုက်ဖဲနဲ့ပြည်လူတွေအထိနိုင်ပြီးရဟန်းတန်ကတော်တွေဒါတည်ကြည်ရတယ်ဆိုတာလည်းပြည်ရဲ့လက်ချက်ကြောင့်ဒီပီဒီအရမစင်မခြင်းအကျန့်ဖက်မှုတွေကြောင့်ရုံမှမှုကြောင့်ပြည်သူတွေထိခိုက်ဒဏ်ရာရတယ်ဆိုတာပြည်သူများအားလုံးလည်းဒါအတိဆုံးပါပဲဝစ်ဆိုတာဘဝမကူချက်ချင်းဝစ်လိုက်တယ်ဆိုတဲ့ဟာကိုဒါချက်ချင်းလည်းငင်ဒါပြသွားတယ်ဆိုတဲ့တဘောပဲဦးစင်းတို့ကတော့ဒါတုံးတက်ထားတဲ့မြင်မိတယ်လို့ပေါက်ကိုတော်ကတော့ဒါပြောချက်ပါတယ်ဗျာနော်ဒါသူတို့တခါလဲမြောက်ရီမျိုးကြီးကိုတဲ့သူတို့တွေတိမ့်လိုက်ပြီတဲ့မြောက်ရီမျိုးကြီးကိုတိမ့်လိုက်ပြီမြောက်ရီမျိုးကြီးကိုဘသူတွေအုပ်ချုပ်လိုက်ပြီတဲ့အဲ့ဒီကမြောက်ရီမျိုးကြီးမှလည်းနေစင်တယ်အများအခုဆိုရင်အားလုံးနောက်ရီမျိုးကြီးကိုအကြောင်းပြုပြီးသူတို့တွေအလူခံလို့မရတော့အလူခံစားလို့အဆင်မပြေတော့ဘူး။ဘာဖြစ်လို့လဲ။သူတို့တွေရဲ့ဂျင်းမှန်တိတွားပြီလေ။နောက်ရီမျိုးကြီးကိုမတိန်နိုင်မဲနဲ့တိန်နိုင်လိုက်ပါပြီဆိုရင်မှဝါရတွေအမျိုးမျိုးဖြန့်တယ်နော်။အခုတော့အဲနောက်ရီမျိုးမှလည်းအကျန်းဖက်တွေကခွေးတွေဝက်တွေတရားတာမြင်လို့ရှုလို့တော့မကောင်းပါဘူးဗျာနော်။ဒါပေမဲ့ဟိုဟာသူတို့ BBC တို့ကတော့အခုထိကိုတိန်လို့တိန်နှုံးပဲဗျာနော်။ဒါလည်းအားလုံးကိုမျိုးများအားလုံးကိုပြောချင်ပါတယ်နော်။အားလုံးဒါအကျန်းဖက်တွေရဲ့သွားရလမ်းရတော့အားလုံးမြင်တဲ့အတိုင်းပါပဲဗျာနော်။တိုင်းမျိုးကိုဖျက်လို့ဖြစ်စီဗရတာနာကိုဖျက်လို့ဖြစ်စီလုတ်တဲ့အကျန်းဖက်တရားဗုဒ္ဓနီးအရာပဲကြီးကြီးဘယ်လိုအနည်းအရာပဲကြီးကြီးပါကြအခုတော့ချက်ချင်းလည်းငယ်အကျိုးပေးမှာပါမြတ်စွာဘုရားရှင်လက်ထက်မှာလည်းမြတ်စွာဘုရားကိုမိစ္ဆာဒိဋ္ဌိတွေအမျိုးမျိုးတိုက်ခိုက်ကြတယ်မာနတရားအမျိုးမျိုးတိုက်ခိုက်ကြတယ်နဲ့မာနတရားဘလောက်ပဲအိုးအားများဒီလိုပဲရည်တဲ့မျောပါသွားတဲ့ဟာမျိုးပဲလေကြီးမှုကြီးတိုက်ရင်မှာဓာတ်တွေအကုန်လုံးသိကြီးပြောက်နော်ဒီမိစ္ဆာဒိဋ္ဌိတွေရောဒီအကုန်လုံးမနက်ဘွယ်ရောအကုန်လုံးဒါတိကျပျက်စီးရတာလဲအလုံးဒါမြင်တာပြောရလို့ရှင်တော့ဖះရှင်ကမေတ္တာတရားအပြည့်အဝထားတဲ့
ဒီတရဝါတွေကိုကရုဏာအပြည့်အဝနဲ့ထားတယ်ဒါပဲနဲ့သူတို့ရဲ့အကုသို့အကျိုးပြီးအချိန်တန်တဲ့အခါမှာတော့ဒီတိုင်းမဲ့ဒီတိုင်းမဲ့ဦးဇင်းတို့ကလည်းဒီဗရက်တွေကိုမေတ္တာတရားထားပါတယ်ကရုဏာမေတ္တာတရားဖရာသားတော်ပြပြထားတယ်ဒါပဲနဲ့အကုသို့အကျိုးအချိန်ပေးတန်ပြီဆိုလို့ရှင်တော့ရှောင်လွဲလို့မရဘူးဘာရာတရဏာကိုစော်ကားတယ်ယဟန်တန်ဃာတော်တွေကိုတိုက်ဖြတ်တယ်ဖရာစီတီတွေကိုဖျက်ဆီးတယ်ဆိုတာအရာလုံးနေရာလိုက်နေရာလိုက်မှာအဆောက်အအုံလျှောက်ဆိုတာရှိပြီးသားပါပဲအဲ့ဒီသူတို့ရဲ့အာကုတို့ဆိုးကျိုးတွေကသူတို့နောက်ကိုအရိပ်ပမာလို့နောက်ကနေတကောက်ကောက်လိုက်နေပြီးမှအရိပ်ပမာလို့ကြောက်လန့်ခြောက်လန့်ပြီးမှခံလာဒီလိုပဲတေကြီးပျက်စီးရတာတမ္မတော်ကတတ်လို့လည်းမဟုတ်ပြည်သူစစ်ကတတ်လို့လည်းမဟုတ်ပါဘူးเนาะဒါသူတို့ရဲ့အာကုတို့ကိုချက်ချင်းလည်းငင်အကျိုးပေးတယ်ဆိုတာကိုပြည်သူများအလုံးကိုသိစေချင်ပါတယ်ဗျာเนาะအခုပြည်ဦးလွင်မှာတော့သူတို့တွေလုံးဝလုံးဝခေါင်းတော်မထောင်နိုင်ပါဘူးသူတို့တွေထွက်ပေါက်မရှိအကုန်လုံးပိတ်မိနေပြီးမှဒီနေ့မနေ့မှဆိုလဲဒါ video အကျန်းဖက်တရားရောက်များတော့အနည်းဆုံးမသေးပါဘူးဆိုရင်တော့မှ200လောက်တရပါတယ်ဗျဝမ်းသာလွန်းလို့ပြောနေရမှာပေါ့ဗျတိုင်းပြည်တပြည်မှာအကျန်းဖက်တွေမရှိမှသာလင်ဒီတိုင်းပြည်ကအေးချမ်းပါပါရောနော်ဒီတိုင်းပြည်ကငြိမ်းချမ်းပါဦးစင်းတို့အခုလိုဘာသာတရဏာပြုနိုင်တယ်တရဏာပြုနိုင်တယ်ဦးစင်းတို့ဘာသာတရဏာအတွက်လှုပ်ဆောင်နေတာလှုပ်ဆောင်နိုင်တယ်ဆိုတော့လေတမတော်ကြီးရှိလို့တာဦးစင်းတို့ကလှုပ်ဆောင်နေတာပါလှုပ်ဆောင်နိုင်တာဖြစ်တာလေတမတော်တာမရှိဘူးဆိုဦးစင်းတို့လည်းအခုလိုမပြောနိုင်လို့အခုလိုလေဦးစင်းတို့လည်းတရဏာပြုနိုင်မှာလည်းမဟုတ်ပါဘူးဗျာနော်ဒါို့လေယဟန်တန်ဃာရှင်လူများယဟန်တန်ဃာတော်ဆရာတော်ဖခင်များနဲ့တန်ဃာတော်အရှင်သူများများအားလုံးဒါို့လေကွဲကွဲပြားပြားတပည့်တည်စေခြင်းနဲ့ဆိုတဲ့အကြောင်းတပည့်တော်လျှောက်ထားခြင်းပါတယ်ဗျာတမတော်မဆိုးမိုးနိုင်တဲ့နေရာပြောင်းယဟန်တန်ဃာတို့တည်ကြည်ပျက်စီးရတယ်ဘုန်းကြီးเจ้าနေပျက်စီးရတယ်ဖခင်စေတီတွေပျက်စီးရတယ်နော်မြင်တာအားလုံးလည်းဒါမြင်ကြမယ်လို့ထင်ပါတယ်ဗျ။ကဲအားလုံးစိတ်ချမ်းသာကိုယ်ကြီးကြံပါခြင်းများနဲ့ပြည့်စုံ၍အနေအကင်းလို့ဘေးရှင်းပါစေလို့ပောက်ကိုယ်တော်ဆုတောင်းမေတ္တာပို့တာလိုက်ပါတယ်ဗျ။မြန်မာနိုင်ငံကြီးအများဆုံးငြိမ်းချမ်းပါစေဗျာ။